www.sandidugora.com က wifi ကိုလာမှာဒီနေ့ကျွန်တော်တို့ java သင်ခန်းစာကိုဆက်မယ်မနေ့ကကျွန်တော်ကွန်ပျူတာမှာ jdk installation လုပ်တယ်ပြီးတော့အဲ့ဒီ jdk ကိုကွန်ပျူတာကနားလည်အောင်လို့ဘာမှရှိလဲဆိုတော့ကွန်ပျူတာသိအောင်ပွိုင်းအောင်လုပ်ပေးတယ်ပြီးတော့ common prompt နဲ့ java c လုပ်လို့လားမလုပ်လားစမ်းကြည့်တယ်အားလုံးအသိပေးတယ်ဒီနေ့ကျွန်တော် program အသေးလေးတစ်ခုကိုတည်ဆောက်မယ်အဲ့ဒီ program လေးမှာရေးတဲ့အခါမှာရေးတဲ့ code တွေအားလုံးကျွန်တော်ဘာမှရှင်းပြမှာမဟုတ်ဘူးရေးပြီးွားရင်အဲ့ဒီ pre program လေးကိုဘယ်လိုခေါ်ပြီး run ရလဲဆိုတာကိုသိအောင်မယ်ကျွန်တော်သင်ပြပေးမှာဒီနေ့ရဲ့သင်ခန်းစာက program runner လေးပဲသင်ပြပေးမှာဖြစ်ပြီးတော့အဲ့ဒီ program code တွေကိုလုံးဝသင်ပြပေးဖို့မှာမဟုတ်ပါဘူးနောက်ထပ်သင်ခန်းစာနံပါတ်5တော့မှစပြီးသင်ပြမှာပါအရင်ဆုံးကျွန်တော်တို့ကွန်ပျူတာရဲ့ hard drive main hard drive ကိုသွားလိုက်ပါကျွန်တော်ကွန်ပျူတာမှာ main hard drive က C okay သွားပြီးတော့ရောက်ပြီဆိုရင်ဒီမှာ new folder folder အတိတ်တစ်ခုတည်ဆောက်လိုက်ပါအဲကျွန်တော်တို့ရေးမဲ့ program လေးကိုတိမ်းမဲ့ folder ပေါ့နော်အဖရဂန်ဖိုရန်နာမည်ကိုကြိုက်တဲ့နာမည်ပြလိုက်ရတယ်ကျွန်တော်ကတော့ BUTTY1 Buddy လို့ပြလိုက်။ Okay, get. အဖိုရတီဆောက်ပြီးတော့တင်လိုက်တော့ပြီးရင် text editor တခုကိုဖွင့်ပါ။ကြိုက်တဲ့ text editor တောင်းလို့ရတယ်။ကျွန်တော်ကတော့အလွယ်ကူဆုံးနဲ့ user ဆုံးဖြစ်တဲ့notepad ကိုပဲတောင်းမယ်။ notepad ကိုတောင်းဖို့အတွက် step pattern ကိုတစ်ချက်နဲ့ all program တစ်ချက်နဲ့ accessory ကိုတစ်ချက်နဲ့အဲ့ထဲမှာ notepad ကိုတစ်ချက်နဲ့ဖွင့်လိုက်။ Okay.java စာရေးမယ်ဆိုတော့ class နဲ့စာပေါ့ class တစ်ခုဖတ်ဒီဆောင်မယ် class class နာမည်က robert robert okay class class တစ်ခုဒီဆောင်ပြီးပါပြီ class ထဲမှာ method ပါမယ် method က p u b l i c public s t a t i c static void void main open curly bracket nope open round bracketstrong string args arch open square bracket close square bracket okay close round bracket open curly bracket close curly bracket okay ဒီထဲမှာဒါကတော့ကျွန်တော် main တခု main ဆိုတာ method class ဆိုတာ class ကတော့ java class okay ဒီ class ထဲမှာရှိတဲ့ main အဲ့ main ဆိုတာအလုံးလုံးမပြည့်အရာတခုဟောခေါင်းစဉ်တခုပြန်တော့ဥပမာတောင်းသွားမယ်ဆိုရင်တောင်းသွားဖို့အတွက်ဘာလုပ်ရလဲ AR ထားရတယ်မျက်နှာတည့်ရတယ်သွားတိုက်ရတယ်နက်နက်ဆာဆာရတယ်တောင်းသွားရတယ်အချက်လေးချက်ကိုလိုက်နာရတယ်အဲ့ဒီအချက်လေးချက်ကိုကျွန်တော် statement တွေအလုံးလုံးတဲ့ process တွေအားလုံး statement လို့ခေါ်တယ်အရင်ဆုံးအခုကျွန်တော်တို့ system output လုပ်ဖို့အတွက်တခုရေးမယ် sysystem system.out.print print line နော်print align ဆက်ကြမ်းကြအောင် print ထုတ်ပေးပါ hey hello how are you doing okay ရရရေးလိုက်မယ်ရေးပြီးတော့ပိတ်လိုက်မယ် statement တစ်ခုပြီးတဲ့ semicolon နဲ့ပိတ်မယ် okay ပြီးရင် file cs ခုကျွန်တော်ရေးခဲ့တဲ့ file က java file ဖြစ်တဲ့အတွက်တတိထားပါတင်တဲ့ခါကျရင် cu သွားမယ်ဆုံးဝတိဆောက်ခဲ့တဲ့ buddy ဆိုတဲ့ folder ထဲမှာတင်မယ်တင်တဲ့ခါကျရင်တိုက်တဲ့နာမည်ပေးလို့ရတယ် gof.goofy. နာမည်ကတော့ goofy နောက်က extension က java goofy.java cf types ကိုတတိထားပါ cf type မှာ all file ဖြစ်ရမယ်ပြီးရင် save လိုက်အခု save ခဲ့တဲ့ file ကိုကျွန်တော်တို့ run မယ်ဘယ်ဟာနဲ့ run လဲဆိုတော့ command prompt ကိုဖွင့်လိုက်ဖွင့်လိုက်ပြီးရင်အရင်ဆုံးကွန်ပျူတာရဲ့ main drive ကိုရင်သွားလိုက်မယ် cd backslash okay ရောက်ပြီ dir directory ထဲဝင်မယ်အဲထဲမှာပါရရှိလဲကြည့်မယ်တွေ့လမ်းမတွေ့ဘူးမြတ်ကျွန်တော်တို့အစုံအဝတိဆောက်ခဲ့တဲ့ file က berry ဆိုတဲ့ folder ကိုတိဆောက်ခဲ့တာနော်အဲ berry ဆိုတဲ့ folder ကို select မှတ်မယ် cd bu bu ddy berry select မှတ်လိုက်ပြီးမှတ်ပြီးတော့အဲ့ folder မှာပါတယ်ပါလဲဆိုတော့ directory ကိုကြည့်မယ်ကြည့်လိုက်တော့ goofy.java ကိုတွေ့ရတယ်အဲ့ဒီ goofy.java ကိုကျွန်တော်တို့ကမနေ့က install လုပ်ခဲ့တဲ့ JDK မှာပါတဲ့ Java compiler နဲ့ compile လုပ်လိုက်မယ်။ compile လုပ်ရခြင်းအကြောင်းအရကျွန်တော်တို့ဆုံးဝရေးတဲ့ file ကို Google ကနားမလည်ဘူး။သူနားလည်တဲ့ byte code တွေဖြစ်အောင်သူနားလည်တဲ့machine code တွေဖြစ်အောင်ကျွန်တော်တို့ပြောင်းပေးမယ်။အဲ့ဒီတော့ compile လုပ်ဖို့အတွက် Java C လို့ရိုက်ထည့်လိုက်ပြီးရင် compile လုပ်မဲ့ file Java C ဆိုတာ Java compile လုပ်လို့ပြောတာ။ပြီးတော့ compile လုပ်မဲ့ file ကိုရိုက် compile လုပ်မဲ့ file ကဆုံးဝ goofy.java okay goofy.java ခဏဆောင်မယ်compile လုပ်ပြီးသွားပြီ compile လုပ်ပြီးသွားရင်ကျွန်တော် a folder ကိုပြန်ဖွင့်မယ် dir ကလုတ်ပြန်နှိပ်ပြန်ရပြီးတော့ buddy folder ကိုပြန်ဖွင့်မယ်အဲ့တော့ဖွင့်လိုက်ရင်အစောက goofy.java အခုဒီမှာ robert.class တဲ့ကျွန်တော်တီထွင်ခဲ့တဲ့ class ကတွေ့လာပြီ program ကျွန်တော်တိဆောက်တော့ class robert လို့
ဟို class name ကို robert လို့ပေးခဲ့တယ်အခုတိစောက်ပြီးွားအဲ့ဒီ class goofy.java ဆိုတဲ့ file ကို class ပြောင်းပြီးွားရဲ့ဆိုတဲ့အတိပ္ပယ်နဲ့ပြတာအဲ့တော့ robert.class ကိုကျွန်တော်တို့ run ကြည့်မယ် run ဖို့အတွက်တုံးရတဲ့ java command ကတော့ java ပဲ okay ပြီးရင်ramet file အဲ့ class ရဲ့နာမည်ကိုရိုက်ထည့်လိုက် class ရဲ့နာမည်ပဲရိုက်ထည့်ရမှာဟော ramet class ကအခု robert.class မှာနာမည်ပဲရိုက်ထည့်မယ်ဆိုတော့ robert ပဲရိုက်ထည့်မယ်နောက်က .class မပါဘူး okay robert robert နောက်ဆောင်မယ်ဒီလိုလုပ်နေတယ်ဟော hello how are you doing ကျွန်တော်အဆုံးမရေးခဲ့တဲ့ string ကိုပြပြီ system output လုပ်တဲ့ string အစားကျွန်တော်ပြန်ပြောပြပေးမယ်အရင်ဆုံးကျွန်တော်လုပ်တာကကျွန်တော်လုပ်ခဲ့တဲ့အလုပ်က computer ရဲ့ main drive ကိုဖွင့်တယ်ပြီးတော့အဲ့ main drive ထဲမှာရှိတဲ့ folder တွေကိုကြည့်file ကိုကြည့်ဖို့တော့ dir directory ကိုရိုက်ပြီးရှာလိုက်တယ်အာ directory ပွင့်လဲပွင့်လာတော့ကျွန်တော်တို့ရေးခဲ့ဟိုကျွန်တော်တို့ရဲ့ body ဆိုတဲ့ folder ကိုတွေ့ရဲဆုံးမှာ java file တင်ခဲ့တဲ့ body ဆိုတဲ့ folder တွေ့ရဲအဲ့ဒီ folder ကို select မှတ်တယ် select မှတ်ဖို့အတွက် cd တုံးတယ်ပြီးတော့ကျွန်တော် folder name ရိုက်ထည့်လိုက်တယ်ပြီးရင် enter ခေါ်ရမယ် enter ခေါ်ဖို့မမေ့နဲ့ဟို command တစ်ခုပြီးတိုင်း enter ခေါ်ရမယ်အာ select လဲမှတ်ပြီးတော့အဲ့ဒီ folder ကိုဖွင့်တယ် dir ဆိုတဲ့ directory နဲ့ဖွင့်တယ်အာဖွင့်လဲဖွင့်လိုက်တော့အာ okay ကျလာတယ်ဒီ folder ထဲမှာရှိတဲ့ goofy.java ကိုပြတယ်အဲ့ဒီ file ပဲရှိတယ်ကျွန်တော်တို့စီမှာ okay goofy.java file java file ကိုတွေ့တော့ကြတော့အဲ့ဒီ java file ကိုကျွန်တော်တို့ကကျွန်တော်နားလည်တဲ့ဘာသာနဲ့ရေးထားတဲ့ java file ကိုကွန်ပျူတာနားလည်တဲ့ machine code တွေဖြစ်သွားအောင် bit code တွေဖြစ်သွားအောင်ဆိုပြီးတော့ကျွန်တော်တို့ java c နဲ့ compile လုပ်ပေးလိုက်တယ် compile လုပ်ဖို့အတွက်သုံးတဲ့ command က java c အဲ့ဒီ java java c ပြီးတော့ compile လုပ်မဲ့ file ကိုရိုက်ထည့်တယ် compile လုပ်မဲ့ java file က goofy.java အဲ့တော့ java c goofy.java ပြီးတော့ကျွန်တော် enter ခေါက်လိုက်တယ်ခဏခဏဆောင်းလိုက်တယ်ဆောင်းပြီးတော့ဒါ combine လုပ်ပြီးွားရကျွန်တော်တို့အဖြေတော့မထုတ်ဘူးရတယ်ကျွန်တော်တို့ပြန်ဖွင့်ကြည့်မယ် dir ဆိုပြီးတော့ပြန်ဖွင့်ကြည့်လိုက်တယ် dir ဖွင့်ကြည့်တာအဆုံးက body ဆိုတဲ့ file ကို folder ကိုပြန်ဖွင့်ကြည့်လိုက်တာပဲအဲ့ဒီခါမှာအဆုံးကတွေ့ခဲ့လို့ body ဆိုတဲ့ folder မှာ goofy.java တခုတည်းရှိတော့တာမဟုတ်ဘဲနဲ့ goofy.java ရဲ့နောက်တစ်ခုက robert.class ရဲ့ဆိုပြီးတော့ file တစ်ခုဖြစ်လာတယ် robert.class ဆိုတဲ့ file ကကျွန်တော်တို့java c ဆိုတော့ command ကိုသုံးပြီးတော့ goofy.java ဆိုတော့ java file ကို compile လုပ်ထားလို့ရလာတဲ့အဖြစ် class file အဲ့ဒီ class file မှာကျွန်တော်တို့ computer ကနားလဲတယ်နားလဲ computer နားလဲတဲ့ file ရလာပြီဆိုတော့ java ကို run မယ် run တဲ့အခါသုံးတဲ့ command က java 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 လို့ရိုက်ထည့်ပြီးတော့ run မဲ့ file ရဲ့ name ပဲရိုက်ထည့်မယ် run မဲ့ file က robert.class ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့နောက်က extension ဖြစ်တဲ့ .class ကိုမထည့်ဘူးRobert ကိုပဲထည့်မယ်နာမည်ကိုပဲထည့်မယ်အဲ့တော့ Java Robert အဲ့လိုရိုက်ထည့်ပြီး enter ခေါက်လိုက်တော့ hello how are you doing ဆိုရဲကျွန်တော်တို့ရိုက်ဟို system output လုပ်ချင်တဲ့အဖြစ်ကိုရတယ်ဒါက Java file တခုကို run တဲ့ပုံပါပဲတခြားနားလည်ထားမှာဒီတိုင်း run တော့မဟုတ်ပါဘူးကျွန်တော်တို့ Java C ဆိုတဲ့ command ကိုပေးပြီးတော့ပထမဦးဆုံး Java C ဆိုတဲ့ command ပေးပြီးတော့ compile လုပ်ရပါတယ် compile လုပ်လို့အဖြစ်ရလာတဲ့ robert.class ဆိုတဲ့ file မှာJava ဆိုတော့ command သုံးပြီးတော့ run လာပါဒီနေ့ဖို့တော့ဒီလောက်ပါပဲမနေ့ကညရင်ကျွန်တော်တို့နောက်ထပ်သင်ခန်းစာတစ်ခုတွားမယ်အဲ့ဒီသင်ခန်းစာကြာရင်တော့ command prompt ကိုမသုံးတော့ command prompt ကအဆုံးသွားလို့ main folder တွေကိုဖတ်မှတ်ရတယ်folder ရှိတဲ့နေရာကိုတွားရှာရတယ်အချိန်ကြာတယ်ပေါ့ဗျာ၎င်းနေအချိန်ပုံတယ်အဲ့ဒီတော့ကျွန်တော်မနေ့ကညရင်ကျွန်တော်တို့ eclipse ဆိုတဲ့ software တစ်ခုကိုသုံးမယ်အဲ့ဒီ software က Java အတွက်အထူးပြု Java developer တွေအထူးပြုဒီဆောက်ထားတဲ့ software ဖြစ်တဲ့အတွက်3ရက်လွယ်ကူတယ်ချက်ချင်းကုတ်ရေးပြီးချက်ချင်း enter ခေါက်လိုက်တာနဲ့ run ပြီးရင်အဲတော့မနေ့ပြန်ညရင်ကျွန်တော်တို့ eclipse ကိုသွားပြီးတော့ download လုပ်မယ်ဒီနေ့ရေးခဲ့တဲ့ code တွေကိုနားမလည်လဲစိတ်မပူပါနဲ့ကျွန်တော်နောက်ထပ်သင်ခန်းစာနှစ်ခုတုံးခုကြရင်နားမလည်ခြင်းတော့ကျွန်တော်နားမလည်လဲအောင်ရှင်းပြပေးပါပါ okay ဒီနေ့တော့ဒီလောက်ပါပဲနေကောင်းကြပါစေ